ဘယ်ရောက်နေလဲဆရာတော်နာမည်တက်ခေါ်ရရင်တိတ်မကောင်းဘူးနော်ဆရာရင်းတကာရင်းနေမျက်နှာပြည့်ရင်တိတ်မကောင်းဘူးလားတပည့်တော်လည်းတပုတ်စိုးပြီနော်အဲ့လိုလည်းချုပ်လာတယ်ဟဲ့ပါဒီနေ့ခုပြည်လို့စင်ချင်းပါအပါတော့တာမဏိရပတ်ပိစမင်္ဂလာနေ့ကဏ္ဍဘုရားများသားမင်္ဂလာပွဲပြီးတဲ့ချိန်မှာကျွန်တော်တို့ကတိမင်္ဂလာပြုလုပ်တဲ့အတွက်ကျွန်တော်တို့ကတိတချင်းလေးနဲ့ဂုဏ်ပြုပြရသေးဒီကတိတချင်းလေးရဆိုရင်ကျွန်တော်တို့မကြသေးမီကမှဒေသရှင်ကိုလက်ဆူထားပြီးတော့ဟုတ်ကဲ့ဖွဲ့ရနေပြီးတော့ရှေကူကြီးလေးလုပ်ထားတာတွဲချမ်းမြောင်လည်းပါပါလဲအဲ့ဒီမှာကျွန်တော်တို့ကတိကြီးတွေကိုထမ်းပြီးတော့ကတာတကယ်ကတိအစ်စ်ပြောတော့ကတော့ကျွန်တော်တို့ကတိအတူလုပ်ပြီးမယ်ဗရေသမီးအတူလေးလုပ်ပြီးမယ်ဆိုတော့အတူလေးလုပ်ပြီးတော့တကယ်တော့ဘုန်းကြီးကျောင်းကသွားမှားတာအကြီးပဲတို့လုံးမှာအဲ့ဒါကြီးမနိုင်မနေထိုင်ပြီးကတာဆရာတော်လည်းဒီချင်းလုံးလို့တဲ့ facility အစုံကိုဆင်ပေးတာမညာမတာလုပ်ရင်တချို့ပါရှိပါလေ
ကြီး